ခဲ့တဲ့ဘက်ကညီမဆိုခဲ့တဲ့အပေါ်မှာကိုယ့်ကိုလိုအပ်ချက်တွေရှိရလို့မြင်တာပေါ့နော်ခုနရဲ့နေချေသိဖြစ်နေဖြစ်စလေမှာဒီရင်ဝင်ကိုမေးမေးရနေနိုင်တယ်လားခွဲအတူဒီစမထားတဲ့ကလေးတွေလဲကိုယ်တိတ်တော့အားမရပါတော့နည်းနည်းကြောက်တယ်လို့ဖြစ်နေကိုယ့်ပုံကလေဟိုကြောက်တယ်လို့ဒီကြောက်တယ်လို့အဲ့လိုမျိုးဖြစ်နေမိုးရဒီနဲ့ပတ်သက်တဲ့အချိန်မှာညီမကကိုဝိုင်းဆိုပြီးတော့ကိုကေတီရေးထားတဲ့မိုးတဲထဲမှာဆိုတဲ့ချင်းလေးရွေးချယ်ထားပါတယ်။ဒီတချင်းကညီမငယ်ငယ်တွေကလည်းကြားဘူးတယ်အဲ့တချင်းလေးကိုလည်းကြိုက်လို့ရွေးချယ်ခဲ့ရဖြစ်ပါတယ်။ဒီတချင်းကသူ့ရဲ့ beat ကဒီ up မှုလေးတွေနဲ့ဒီဆိုရမယ်။ဆိုတော့ဒီ music rhythm ကိုသူကတော့ဖမ်းနိုင်ဖို့လိုပါတယ်။ဆိုတော့ဒီ music rhythm ထဲမှာသူသာစီးမျောသွားမယ်ဆိုလို့ရှိရင်တော့ဒီတချင်းကခုနပြောသလိုဝိုင်းဝန်းတီဆိုထားခဲ့တဲ့မိုးတဲထဲမှာဆိုတဲ့တချင်းကိုဒီ main version အနေနဲ့မိမိကြွကြပြန်ပြီးတော့ခန်းစားမှလည်းဖြစ်ပါတယ်။သူသွားတဲ့အချင်းရဲ့ပုံစံနေ swing နေပျော်တယ်ဆိုလဲပျော်တဲ့အတိုင်းဝမ်းနေတယ်ဆိုလဲဝမ်းနေတဲ့အတိုင်းရင်ထဲကနေပေါ်ပြရတဲ့အခါမှာသူတို့အတွက်အင်မတန်မှခက်ခဲပါတယ်။မေမဒီကကိုပိုင်း color ရှိတဲ့သူကြောက်ဖြစ်တဲ့အတွက်ကြောင့်မလို့သူဒီပုံစံတိုင်းဆိုနိုင်မယ်ဆိုရင်တော့ကျမတို့ရင်ထဲကိုရောက်မှာပါ။အမေပြောနေရရှင်မလားညီမမွေးတဲ့အချိန်မှာတဲ့မိုးတွေလည်းရွာတယ်တဲ့အပြင်မှာမိုးတွေလည်းရွာနှင်းလည်းကြတယ်အဲ့လိုမျိုးဖြစ်နေတဲ့အချိန်မျိုးမှာမနဲ့အစောကြီးမှမွေးတာပေါ့နော်မင်းနေကောင်းလားကောင်းတယ်ပြရဆေးလေးပါလေပုံမှန်တောက်အောင်တော့မျက်နှာကြည့်ရမလန်းကောင်းတယ်သမီးကဘာမှဖြစ်ဘူးအမေကမေ view site နော်သမီးကဒီမှာအများကြီးပဲသမီး view site တွေအများကြီးရှိမိုးရသည်မှန်တိုင်းပြောတိတ်မကြိုက်တိတ်မကြိုက်ဘူးဆိုတော့အပြင်းထူတဲ့ရာသီဖြစ်နေလို့မိုးတို့စောင်းနေလို့အရန်ပြင်းတာညီမပြောနေကြစကားပဲပေါ့နော်ပိတ်သက်ပေးတဲ့အသက်ရှိလို့ညီမဒီ level ထိတက်လာတာဖြစ်ပါတယ်အဲ့အတွက်ညီမကိုချစ်တဲ့ပိတ်သက်တွေလည်းညီမတို့ထပ်ပို့ပြီးတော့ချစ်ပေးပါလို့ဆက်ပြီးတော့အကောင်းဆုံးစူးစမ်းတာလေးတွေကိုဆက်လက်ပြီးတော့စောင့်ကြည့်ပေးပါလို့ပြောချင်ပါတယ်သွားပေါ်လိုက်ကြည့်ရှိတဲ့ငါမကိုရောင်ချောက်ချငါရဲ့စိတ်ကမခိုင်ရပဲနဲ့အရှိလမ်းမပေါ်ရောက်လို့သွားပေါ်ချစ်ဦးတဲ့ရရှောက်လာမိနေတယ်ဘိုးဘွဲများကိုကျူးဆိုင်ပဲနဲ့စိတ်ရှိတိုင်းကရှောက်လိုက်သွားလို့လောမမှုတဲ့ခါခွာချတဲ့ဖြစ်ခဲ့တဲ့များတွေမေ့ပြလိုက်ဖို့မိုးတဲ့ကလည်းရှောင်ရင်နေမယ်ဘာမဆိုကိုစိတ်တွေကတိုင်းဖြစ်နိုင်ဖို့ကမလွယ်ဘူးမိုးစမ်းများလို့လွင်လိုက်ပေါ့ဘာမှမသိလာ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 တို့ရှောက်သွားမယ်လာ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 ဒီလမ်းမကြီးရဲ့လာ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 တဲ့ချစ်တဲ့ပုံကြီးဆိုရင် oh yeah Mama ti Mo buena songa ye shibaga Ea na bo si cha ke cha bo Si cha tu bo ti ti da da ti ti da da ti ti da da La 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 Hey yeah
လွယ်ဘူးမို့စတားလို့လွယ်လိုက်ပေါ့ဘာမှမသိကျေးဇူးများတင်ပါတယ်မေပရီအတွက်လက်ခုပ်တံများကြားပါရစေခင်ဗျာရန်ကောင်းပါရခင်ဗျာတိုင်းနေတဲ့စကားသံနားထောင်ကြပါရကိုမျိုးကျော်အရင်ဆုံးပြောပြပါဦးခင်ဗျာအခုကြားရတာဟိုပထမဆုံးစပြီးတော့တောင်ကြီးမှာစပြိုင်တော့ဟိုဟော်လိုဂီတာလေးနဲ့ဆိုပြတဲ့ပျော်စရာကောင်းတဲ့သချင်းလေးကိုနှစ်ဆတိုးပြီးတော့ပို့ပြောအောင်ဆိုပြနေသလိုပဲခံစားရပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုရဲလေးပြောပြပါဦးခင်ဗျာဒီမလေးရဲ့ဒီစုဖြိုရီမျိုးကဒီ state ကိုအိမ်လို့သဘောထားပြီးတော့ state နဲ့တပီးနဲ့ကလုံးဝ harmony ဖြစ်နေတာကိုသတိထားမိတယ်အဲ့တော့တပီးကဒီအတော်လာအလှရှားအားလုံးကတပီးကရန်ကိုဟိုတက်ကြီးလုပ်ပြတာမဟုတ်ဘဲနဲ့ used to ဖြစ်နေတာကိုသတိထားမယ်ဟိုပေါ့ပါ relaxation ဖြစ်နေတာကိုသိသဘောကျပါတယ်မိပညာကိုဖန်တီးတဲ့အခါမှာအဲ့လိုဖြစ်နေဖို့လိုပါတယ်တိတ်ပြီးတော့တင်းတင်းကြပ်ကြပ်ကြီးတွေဆိုလို့ရှိရင်ရန်ကိုအခက်အခဲတွေဖြစ်တတ်ပါတယ်အဲ့တော့ညီမလေးမှာရှိတဲ့အရေးချင်းတွေကိုအဲ့လိုပေါ့ပါလေးချပြသွားတာကိုသိသဘောကျပါတယ်ဗျာဟုတ်တယ်အများကြီးရပါစေဗျာဘယ်စနေပြပါစေကျေးဇူးတင်ပါတယ်အန်ကယ်ပြောပြပါဦးခင်ဗျာစာသားစကလုံးလေးတွေကတော့များတယ်နော်ပြုတ်တာပေါ့သမီးရယ်ဒီစကလုံးလေးတွေကိုမှတ်မိအောင်သမီးကောင်းနဲ့ထည့်ရတာလဲတော်တော်တဲ့မှတ်ညံပါပဲအဆိုတော်ကောင်းတွေမှာအဲ့ဒါတော်တော်လိုတယ်စာသားတွေကိုကောင်းထဲမှာလေမှတ်မိနေအောင်ထည့်နိုင်ဖို့ပါလေဖြက်လက်နဲ့ဒီညံတော်တော်ပိုင်ထားတာကောင်းပါတယ်နော်ဒါနဲ့ဒီမိုးကတော်တော်သဲပါလားမောင်ကျော်ထည့်အောင်မရအကယ်မရွှဲဘူးလားဒီကုလုံးမရွှဲကျွန်တော်နောက်မှာအေးဆေးပါပဲကဲမိုးခုန်နေပါတယ်ကျွန်တော်မိုးရေမရွှဲဘူးလားမင်းထိပါရဲ့လားဟုတ်ကဲ့အကယ်ပါပါတယ်ခင်ဗျာငါလည်းမတွေ့ပါလားထိကိုကျွန်တော်နောက်မှာထားခဲ့ပါတယ်ဟုတ်ပြီမိုးတော်တော်သဲတယ်ဒီရှင်ပဲကောင်းတယ်သမီးဆိုတာလေးကတော်တော်လွယ်ဖြက်လက်နဲ့ဒီလိုအပုပ်လေးဒီထဲမှာဒီကနေ့ပါလာတာစကလုံးလေးပြစ်တာဟိုသတိထားလိုက်တခါဘယ်တန်ကြတာလေးတွေကဗာလဲဘာမစိုးအဲ့ဒါလေးရဟိုနောက်ဖက်ကစာသားလေးကအကယ်ဖမ်းလို့မရလိုက်ဘူးဒီလိုဘယ်တန်ကြတာလင်းလေးကိုသတိထားဖို့နောက်ကိုပို့ပြီးတော့နော်တော်ပါပြီလေကျေးဇူးတင်ပါတယ်အကယ်မတေစာပြောပြပါဦးခင်ဗျာညီမလေးတချင်းညီမလေးဒီပြိုင်ပွဲဝင်တဲ့တောက်လျှောက်မှာညီမလေးကကိုယ်ပုံစံလေးအတိုင်းပဲဟိုပုံမှန်ပေါ့နော်အမြဲတမ်းပြိုင်ပွဲဝင်လာတာတွေ့ရတယ်ဒီနေ့မှလည်းဒီတချင်းတွေကဒီတချင်းတွေကညီမလေးနဲ့ဒါယောက်ျားလေးတချင်းဆိုတော့လေဒါပေမဲ့ဒီတချင်းလေးကပျော်စရာကောင်းတယ်ချိုးတယ်နောက်တစ်ခုကအန်ကပြောသွားသလိုစလုံးတွေအရမ်းများတာကိုပြုတ်တယ်လေဆိုတော့အဲ့တစ်ခုကညီမလေးကိုမှတော်တယ်လို့ပြောချင်တယ်စားသားတွေအဲ့လောက်အများကြီးကိုမမေ့ပဲနဲ့လေအဲ့လိုမျိုးသေးချာစိုးနိုင်ဖို့ကမလွယ်ဘူးလေတချင်းကလည်းမြန်တယ်တခါ break မှာနည်းနည်းလေးအမဖြစ်စေချင်တာညီမလေးကိုဒီထက်ပို့ပြီးတော့ count လုပ်ပြီးတော့လေ drum နဲ့ကိုနဲ့အတူတူအဲ့ဆိုရင်အရမ်းမိုက်သွားမှာဒီထက်ပို့ပြီးအရမ်းမိုက်သွားမှာနောက်အမကြားဖို့မမျှော်လင့်ထားတဲ့နှုတ်စီပြောင်းပြီးဆိုတာတချင်းပြီးကန်နေလောက်မှာလေကစားပြီးတော့ဆိုသွားတာလေအဲ့ဒါတိတ်ကောင်းတာပဲအရမ်းကောင်းတယ်ကျေးဇူးတင်ပါတယ်ဆိုတော့ညီမလေးအဲ့ဒီလိုဆိုနိုင်တာဆိုရတဲ့တတိရှိတာမှချီးကျူးတယ်နောက် notes ပြောင်းပြီးဆိုတာနှစ်ခါမှပထမတစ်ခေါက်ကလေးပဲဒီထပ်ပို့ပြီးပြီးပြင်ညီမလေးကပြည့်စုံသွားပြီဒီတစ်ချင်းမှလေ perfect ဖြစ်သွားပြီဆိုတော့ဟိုအမကြားဖို့မမျှော်လင့်ထားပြီးတော့ရှာပကြားရတဲ့နှစ်နေရာလုံးအမလောဘကြီးရပဲထားလိုက်ပါတော့အရန်ကောင်းစေချင်တာဒါပေမဲ့ညီမလေးဆိုနိုင်တယ်ကောင်းတယ် notes တွေပြောင်းပြီးဆိုသွားလဲအမတိတ်ကြိုက်တာပဲဆိုတော့ရှေ့တစ်ပတ်မှာညီမလေးကိုတွေ့ရဖို့အမမျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်အမဟုတ်ကဲ့တိုင်များလုံးကျေးဇူးတင်ပါတယ်အကိုတို့ကတပတ်ကြည့်ရတာတပတ်ရောက်လာပြီမဲ့ညီမလေးတို့ကြတော့ဒီတပတ်ပြီးလို့ရှိရင်နော်နောက်တစ်ပတ်အတွက်ကိုကြိုတင်ပြင်နေရပြီအဲ့တော့ရှင်ပြိုင်မှုတွေနဲ့ပဲအချိန်ကုန်နေတာဆိုတော့ပင်ပန်းနေပြီလားပင်ပန်းမအောင်သမီးဝါသနာပိုင်းအဲ့လိုဆိုတော့ဟုတ်ကဲ့ပါဒီတချင်းဆိုရတဲ့ပုံမှာရောဘယ်လောက်များတာဝန်ကျေပြီးတော့အမျိုးသားရဲ့တချင်းယောက်ျားလေးတချင်းဆိုတော့ဘယ်လိုများခက်ခဲမှုတွေပိုင်းတွေဖျက်ကျော်ခဲ့ရဟုတ်ဒီတချင်းကညီမတို့တော်တော်စူးစမ်းခဲ့ရပါတော့ဟိုရာဇာတိုက်တဲ့အထီကိုအစာသားခဏမေးအခုစင်မအစင်ပြေသွားလို့ကိုကျင်းနေနေပါကျွန်တော်ကအမျိုးသားသချင်းဆိုတာတမျိုးမထင်နဲ့လေကျွန်တော်ပြောတာဂျန်တော့ခွဲပြောတာပါခင်ဗျာ
ကျေးဇူးတင်ပါတယ်အဲ့တော့မလေးနေနဲ့ဒိုင်နေရဲ့သုံးသပ်မှုပေါ်မှာရောဘယ်လိုများခံယူမိလဲဗျဟုတ်အများကြီးစူးစမ်းပါအောင်မယ်လို့ပြောချင်ပါတယ်ကျေးဇူးလည်းအများကြီးတင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဗုဒ္ဓင်ပေးဖို့ပြောရအောင်ခင်ဗျာဟုတ်ကဲ့ပါခင်ဗျာမြန်မာအိုင်ဒေါကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များခင်ဗျာမေမဒီကိုဗုတ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့မေမဒီရဲ့ဖုန်းနံပါတ်က6ဖြစ်ပါတယ်ခင်ဗျာအင်္ဂလိပ်ကနဲ့6လို့ရိုက်ပြီးတော့7777လေးလုံးစီကို SMS ပေးပို့မှာပဲဖြစ်ပါတယ် Origin phone line တစ်မျိုးတည်းနဲ့သာပေးပို့မှာဖြစ်ပြီးတော့ SMS စောင်းရင်ကန့်သတ်မရှိပေးပို့နိုင်ပါတယ်ခင်ဗျာ MMTV မြန်မာအိုင်ဒေါ application ကနေလည်းဗုတ်ပေးနိုင်ပါတယ်ခင်ဗျာSMS နဲ့ application voting ဒီနှစ်ခုစလုံးကိုအချိုးကျစီစစ်တွက်ချက်တာဖြစ်လို့ဒီနှစ်ခုစလုံးကနေမိမဒီကိုပုတ်ပေးကြဖို့မမေ့ပါနဲ့ခင်ဗျာမိမဒီရဲ့ဖုန်းနံပါတ်ကတော့6ဖြစ်ပါတယ်ခင်ဗျာညီမလေး voting နဲ့အများကြီးရပါသေးလို့ဆုတောင်းစကားဆိုချင်ပါတယ်ခင်ဗျာ